ဂျာမနီနဲ့အမေရိကန်တို့ကရှေ့တန်းကိုတင်ကားတွေဆီလို့ပို့ဂရုပြုပြီးတဲ့နောက်ရုရှားကသူ့ရဲ့နောက်ဆုံးပေါ်ဒုံးကျည်တိုက်ခိုက်မှုတွေကိုလွှတ်ဆောင်ခဲ့တဲ့အတွက်ယူကရိန်းနိုင်ငံသားတွေကိုခိုလုံရန်နေရာရှာကြဖို့အစိုးရကတိုက်တွန်းခင်ရပါတယ်ယူကရိန်းအာဏာပိုင်တွေကရုရှားတပ်ဖွဲ့တွေရဲ့ကြီးမားတဲ့ပစ်ခတ်မှုမတိုင်မီမြို့တော်ခီဖ်အပါအဝင်နိုင်ငံတကွန်းလေကြောင်းတိုက်ခိုက်မှုသတိပေးချက်တွေကိုလည်းထုတ်ပြန်ခဲ့ပါတယ်။ Odisha ရက်ကွက်အချုပ်ရေးမှူးကဗလာဒီမာပူတင်ရဲ့စစ်တပ်ဟာလေရင်နဲ့တင်းမောတွေအသုံးပြုပြီးယူကရိန်းကိုကြီးမားတဲ့ဒုံးကျည်တွေနဲ့တိုက်ခိုက်ဖို့ပြင်ဆင်နေတယ်လို့ပြောကြားခဲ့ပါတယ်။ Michael Life ဒေသကိုဖျက်ပြီးအနောက်မြောက်ဘက်ယူကရိန်းပိုင်နယ်ခြေကိုဒုံးကျည်တွေနှစ်ခုတည်းမနဲ့ပြန်တန်းနေတယ်လို့ဆိုက Michael Life Opolis အချုပ်ရေးမှူးက Telegram App မှာတစင်ဒုံးကျည်နှစ်စင်းတွေ့ရှိကြောင်းပြောကြားထားပါတယ်။မျိုးတော်မှာလေချောင်းတိုက်ခိုက်မှုသတိပေးချက်ထွက်ပေါ်လာချိန်မှာလူတချို့ဟာဆောင်တဲ့ပလတ်စတစ်လက်ထိုင်တွေပေါ်မှာထိုင်နေကြပြီးအချို့မှာမြောက်ဘူတာရုံတွေမှာခိုလုံနေကြရတယ်လို့ရိုက်တာသတင်းဌာနမှာဖော်ပြထားပါတယ်။ယူကရိန်းအကြီးတန်းအရာရှိတွေရဲ့အဆိုအရလေချောင်းရဲ့ကာကွယ်ရေးတပ်တွေဟာဝင်လာတဲ့ရုရှားဒုံးကျည်တွေကိုပစ်ချခဲ့တယ်လို့ဆိုပါတယ်။မဟာမိတ်တွေကိုရုရှားကချိန်ချောင်းနေပြီးမဲ့လဲသူတို့ရဲ့ပေးပို့ပိုင်ခွင့်ကိုခွင့်ပြုပေးထားတဲ့ဂျာမနီကယူကရိန်းကိုလီယိုပန်2တင့်ကားတွေ14စီးပေးပို့ပေးမယ်လို့ကြေညာပြီးအမေရိကန်ကM1 Abrams တင်ကား30စီးကိုစစ်လို့တော်မှာဖြစ်ကလေချင်မှုတွေလို့ဆောင်းသားမယ်လို့အမေရိကန်ကအတည်ပြုခဲ့ပါတယ်။အခုလအစောပိုင်းမှာယူကရိန်းအစိုးရအနေနဲ့လည်း Challenger 2တင်ကား14စီးခန့်ကိုစစ်လို့ဖို့ကတိပြုခဲ့ပြီးပြည်တင်ကလည်းယူကရိန်းကိုထောက်ပံ့ဖို့အတွက်ပင်မတိုက်ပွဲဝင်တင်ကားတွေစစ်လို့မယ်လို့ကတိပေးထားတဲ့ပထမဆုံးအနောက်နိုင်ငံဖြစ်လာခဲ့ပါတယ်။ Leopard တင်ကားတွေပေးပို့ခြင်းကိုအတည်ပြုမဲ့ဂျာမနီရဲ့ဆုံးဖြတ်ချက်ဟာပဋိပက္ခကိုကြီးမားစေမယ်လို့ရုရှားကသတိပေးခဲ့ပြီးဒီအလွန်အနည်းကြီးမားတဲ့ဆုံးဖြတ်ချက်ကပဋိပက္ခကိုထိတိုက်ရင်ဆိုင်မှုအဆင့်အသစ်တစ်ခုကိုခေါ်ဆောင်သွားပါတယ်လို့ဂျာမနီနိုင်ငံဆိုင်ရာရုရှားသံမတ်ကြီးစာဂျီနီချာယက်ကပြောကြားခဲ့ပါတယ်။ယူကရိန်းသမ္မတဇလန်စကီရဲ့ညစဉ်မိန့်ခွန်းမှာရုရှားကိုပြန်လည်တိုက်ခိုက်ရမှာကူညီဖို့တင်ကားတွေဆက်လုပ်ပေးဖို့သဘောတူခဲ့တဲ့အတွက်အနောက်နိုင်ငံခေါင်းဆောင်တွေကိုကျေးဇူးတင်ကြောင်းပြောကြားခဲ့ပြီးအမြန်လှုပ်ဆောင်ပေးကြဖို့ထပ်မံတောင်းဆိုခဲ့ပါတယ်။